မင်္ဂလာပါ illustration by me channel ကနေကြိုဆိုပါရစေဒီနေ့မှာ2026တကြံအတွက်ရေပက်နေတဲ့ကောင်မလေးကာရက်တာပုံလေးတစ်ခုကိုဆွဲမှာဖြစ်ပါတယ်အခုချိန်ကတကြံဆိုတော့တခြားအကြောင်းအရာတွေအရန်လျှောက်ပြောမနေတော့ဘဲနဲ့နောက်ခံတခြင်းလေးနဲ့ပုံလေးကိုအေးဆေးဆေးလေးဆွဲကြပါမယ်ဗျာကဲဒါဆိုရင်လှလှပပနဲ့ရေပြုတ်တနက်လေးကင်နေတဲ့ကောင်မလေးကာရက်တာပုံလေးတစ်ခုကိုဆွဲကြပါမယ်ဗျာကျွန်တော်ရဲ့ channel အကြောင်းပြောရရင်တော့ကျွန်တော်ရဲ့ channel က illustration နဲ့ပတ်သက်တဲ့ဗီဒီယိုတွေဘဝတုဒတွေပုံဆွဲပြတဲ့ဗီဒီယိုတွေကိုတင်သွားမှာဖြစ်ပါတယ်နောက်ထပ်ကျွန်တော်နဲ့အတူတူလေ့ကျင့်ခန်းတွေအတူတူလုပ်လို့ရအောင်လို့လေ့ကျင့်ခန်းဗီဒီယိုတွေကိုလည်းတင်ထားပါတယ်ဗျာကျွန်တော်ရဲ့ channel ကို subscribe လုပ်ထားမယ်ဆိုရင်လည်းညာဘက်ထောင်းကပုံလေးကိုနှိပ်ပြီးတော့ subscribe လုပ်ထားလို့ရပါတယ်
နောက်ဆုံးအဆင့်အနေနဲ့ရေပြုတ်တနက်ကလေးကိုအယောင်လေးတွေဖြည့်ပြီးသွားရင်တော့ကျွန်တော်တို့ရဲ့တကြံကာရက်တာလေးရတော့ပြီးသွားပါပြီခင်ဗျာအဲ့ဒါပြီးတော့မှ background တွေအချုပ်အရာလေးတွေပေါ့ဗျာဘာညာညာလေးတွေထည့်ပြီးသွားရင်တော့အားလုံးပြည့်စုံသွားပါပြီအဆုံးထိကြည့်ပေးကြတာအားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ပုံဆွဲပြတဲ့ဗီဒီယိုတွေလေ့ကျင့်ခန်းဗီဒီယိုတွေနဲ့အတူပြန်တွေ့ပါဦးမယ်ဗျာဒီနှစ်တကြံကနေစပြီးတော့အားလုံးကျမ်းမာချမ်းသာကြပါစေဒါဆိုရင်တော့ bye bye